以前那段技术的嘛嘞，他们说以特别大了，过了些国家上少南边比如以等那个人嘛嘞，过了些米大罗讲，印尼都变了要西拉到昆北的段技术的呢，以后来那个不到里拉的看嘛，他们说过了些，两边伢差别了木吧，以要西拉到都过了些不上边到都伢偏来过了些我他们说，ตลอดว่าเลย那我比国国那不一样，那老大苗来变成别吧。把我们看到第二时代那弄到那个些变成别吧，这等于မြန်မာစာ第二时代个些对那乱冲来国家上晓得么吧？以前那啥来说我耶稣那么多年来苏当时干。好比，ကျွန်တော်တို့ကျမ်းစာဥပ္ပါယေဗျာဒိတ်ကျမ်းဆက်ခွန်ကရင်လို့ For those who would like to nó bây giờ chán sắc cô nó bị cái đấy bắt cả nó cho nó toa đấy chơi mà thì bây giờ chỉ cả là ye nó đi asa bài này thì alle giáo la đấy chơi mà nó đi giờ đấy phụ video ti đà la so đi mà bây giờ chán sắc cô này bây giờ chán sắc ship mà nó babu long số đấy câu gì này nó đi chapter နှစ်ခုเนาะဒီအခန်းကြီးနှစ်ခုเนาะယောဟန်ကပေါ်ပြထားတယ်เนาะဘာဖြစ်လို့လဲဆိုတော့အဲ့နှစ်ခုစလုံးဒီเนาะတစ်ခုနဲ့တစ်ခုเนาะဒီထောက်ပံ့နေတယ်ပေါ့เนาะတစ်ခုနဲ့တစ်ခုကို spot လုပ်ပေးတယ်ထောက်ပံ့ထားပေးတယ်ဆိုရင်ဗျာဒိတ်ချမ်းကိုကြည့်မယ်ဆိုရင်တနည်းအားဖြင့်เนาะဒီဗေဒကြီးကာလထဲမှာเนาะလူမျိုးအားလုံးဒီเนาะဘာသာတစ်မျိုးထဲမှာနော်သူတို့ကကိုးကွယ်ဝတ်ပြုကြမှာ one world religion လို့ခေါ်တယ်နော် one world religion နော်အဲ့ဒီအရာနဲ့ပတ်သက်လို့နော်အခုဆိုရင်နော်တော်တော်လေးကိုနော်နီးစပ်လာပြီနော်ပြီးခဲ့တဲ့နော်အပတ်ဒီတော့ဆိုရင်ဘယ်သူတွေကတောင်းဆိုလဲဆိုရင်နော် British နော် Britain ပြီး Germany နဲ့တရုတ်နော်အဲ့နိုင်ငံကြီး၃နိုင်ငံကနော်သူတို့ပြောတယ်ဟေးငါတို့နော်ကဘာပေါ်မှာဒီအမေရိကန်နိုင်ငံတနိုင်ငံထဲနဲ့ပဲနော်သူရဲ့ဒီ World Trade Center အဲ့ဒါလောက်တာနဲ့တခုတည်းနဲ့ပဲသူတို့အားကိုးလို့မရတော့ဘူးနော်ကဘာငွေကြေးပြဿနာကဘာရဲ့စီးပွားရေးပြဿနာဖြစ်လာရင်နော်အဲ့ဒီပြဿနာကိုဖြေရှင်းဖို့ရန်နော်မလွယ်ဘူးနော်ဒါကြောင့်မလို့ဒီနိုင်ငံကြီးတွေကတောင်းဆိုတယ်နော်ဆိုရင်ပိုက်ဆံဆိုရင်လည်းတစ်ကမ္ဘာလုံးသုံးလို့ရတဲ့ပိုက်ဆံနော်အဲ့လိုမျိုးနော်စီးပွားရေးပိုင်းမှာလည်းအဲ့လိုပဲနော်ချုပ်ကင်လို့ရဖို့ရန်အတွက်နော်တလုံးတစ်ဝါဒီဖြစ်ဖို့ရန်အတွက် system နော်အဲ့ဒီ system ကိုကဘာကြီးကစောင့်မျှော်နေပြီနော်သူတို့အခုဆိုရင်ဒါအခုလက်ရှိနော်နိုင်ငံရေးအခြေအနေကကျွန်တော်တို့ကြည့်မယ်ဆိုရင်အဲ့ဒီဘက်မှာအကောင့်ထဲပေါ်နေပြီနော်ပြီးရင်နော်အခုကျွန်တော်တို့အမေရိကန်နိုင်ငံရဲ့ရွေးကောက်ပွဲလာတော့မယ်နော်ရွေးကောက်ပွဲလာတော့မယ်ဆိုရင်နော်ဒီရွေးကောက်ပွဲမှာအခုသူတို့တယောက်နဲ့တယောက်ညင်းဆိုကြတာညင်းခုန်ကြတာနော်ကျွန်တော်တို့ကြည့်ဖြစ်လာတော့မသိဘူးနော်သူတစ်ဖြစ်နော်ဒီ Republican ဘက်ကညင်းဆိုကြတာနော်အခုဆိုရင်နော်ကျွန်တော်တွေ့တဲ့လူတိုင်းကိုကျွန်တော်ဒီစိတ်ဝင်စားတဲ့လူတွေကိုကျွန်တော်မေးကြည့်တယ်ဘယ်လိုသဘောရလဲလို့သူတို့မေးတဲ့အခါမှာသူတို့နိုင်ငံသူတို့ရဲ့သမ္မတတွေရွေးဖို့တယောက်မှအလားအလာမရှိဘူးတဲ့တယောက်မှအလားအလာမရှိ Republican ဘက်ကလည်းဘာပဲတွေ့ရလဲဆိုရင်ကလေးတွေလိုပဲကုတ်ဖဲ့ပြီးတော့ညင်းဆုံနေကြညင်းခုန်နေကြနော်ဒီနိုင်ငံရေးဘက်ဘာသာရေးဘက်မှာနော်အာသန်တဲ့လူတွေကလည်းဟာနော်ဒီ Clinton နော်မျိုးသမီးတက်လာရင်လည်းဖြိုဖျဲဖြစ်မှာပဲနော်ငါတို့ကတော့တကယ်လို့ဒီဘက် Donald Trump တက်လာရင်လည်းနော်သူ့လည်းမဲမပေးချင်ဘူးဟိုဘက်ကိုလည်းမပေးချင်ဘူးဘယ်သူမှမပေးချင်တော့အခုအမေရိကန်နိုင်ငံရဲ့နော်အခြေအနေကဆိုအဲ့ဒီမှာအဲ့လိုပြန်ဖြစ်တဲ့အချိန်မှာအခုနော်ဒီမိုကရက်တစ်တွေဘာတွေတက်လာရင်ဟာသူတို့ကတော့အကုန်လုံးကိုလက်ခံမှာနော်
ဘာသာတွေနော်အကုန်လုံးကိုသူတို့က freedom ပေးပြီးတော့နော်လောက်ခိုင်းမှာဆိုရင်ခုနပဲကျွန်တော်ရေဒီယိုနားထောင်တာလမ်းမှာလာတဲ့အချိန်မှာကျွန်တော်မိမတော်ကျွန်တော်ပြောလိုက်သေးတယ်လမ်းမှာလာတဲ့အချိန်ဟာအခုရိုးရိုး library တွေမှာ public library တွေမှာနော်ဘာလို့ဖို့ရန်အတွက်သူတို့တွေအဆိုတင်သွင်းလဲဆိုရင်နော်လိန်ဆက်ဆန္ဒနဲ့ပတ်သက်လို့ယောက်ျားမိန်းမလိန်ဆက်ဆန္ဒနဲ့ပတ်သက်လို့စာရွက်စာပေတွေကိုနော်လူတိုင်းဖတ်လို့ရအောင် library တွေမှာတင်နိုင်ဖို့ရန်တောင်းဆိုနောက်ကျွန်တော်ကလေးတွေပို့ထားတဲ့ library တွေနော်အကုန်လုံး safe ဖြစ်မယ်လို့ထင်အခုကသူတို့အဲ့ဒါတွေလုပ်မယ်ဆိုပြီးတော့နော်တင်ပြတောင်းဆိုတဲ့နော်အဆင့်ကိုနော်ရောက်နေတယ်နော်ဆိုရင်ဒီအခြေအနေတွေမှာနော်ကျွန်တော်တို့လူတွေအားလုံးကနော်ဘာသာရေးဘက်ပဲအားပါတဲ့လူပဲဖြစ်ဖြစ်နော်နိုင်ငံရေးဘက်မှာအားပါတဲ့လူတွေပဲဖြစ်ဖြစ်နော်သူတို့ကဘာလို့စောင့်မျှော်လဲဆိုရင်ငါတို့ခေါင်းဆောင်နိုင်မဲ့ခေါင်းဆောင်ကောင်းကောင်းလေးတယောက်လိုတယ်နော်ခေါင်းဆောင်ကောင်းတယောက်လိုတယ်နော်ကဘာကြီးကလည်းဒါစောင့်မျှော်နေတာနော်ဂျာမနီကလည်းအဆိုတင်သွင်းတယ်နော်တရုတ်ကလည်းအဆိုတင်သွင်းတယ် British ကလည်းအဆိုတင်သွင်းတယ်ငါတို့ဥဆောင်နိုင်မဲ့ခေါင်းဆောင်နော်ပြီးရင်လည်းပိုက်ဆံစီးပွားရေးမှာဥဆောင်နိုင်မဲ့သူနော်အဲ့လိုမျိုးအခြေအနေမှာဖြစ်နေပြီလူတွေကနော်တနည်းအားဖြင့်ပြောမယ်ဆိုရင်နော်ကျွန်တော်တို့ကျမ်းစကားနဲ့ပြောမယ်ဆိုမေရှိယကယ်တင်ရှင်ကိုမလုပ်နေတာစောက်မျောနေတဲ့သဘောမှရှိတယ်ဒီအခုလော်ကီနော်နိုင်ငံရဲ့အခြေအနေနော်အခုကျွန်တော်တို့ဗမာပြည်ကြီးဆိုရင်လည်းနော်အခုကျွန်တော်တို့တိုင်းပြည်အခြေအနေတွေရှုပ်ထွေးတဲ့အချိန်မှာဆိုရင်နော်တခုဆိုရင်ဘယ်သူလာကူညီခိုင်းစေခြင်းလဲအမေရိကန်ဟုတ်တယ်မလားအမေရိကန်တခုလှုပ်လိုက်ပါလားဘာဖြစ်ဒီမှာအမေရိကန်နိုင်ငံမှာရှိတဲ့လွတ်တော်တွေနော်ဒီကမ္ဘာကုလသမဂ္ဂတွေလာတောင်းဆိုတယ်ဆန္ဒပြတယ်မျိုးမျိုးလုပ်တယ်ဆိုရင်နော်အခုကနေရာတိုင်းမှာပဲနော်လူတွေကသူတို့ဥဆောင်နိုင်မဲ့ခေါင်းဆောင်ကောင်းကောင်းလေးလိုအပ်တယ်နော်ပြီးရင်အဲ့ဒီခေါင်းဆောင်ကလည်းနော်အရေးချင်းရှိရမယ်နော်ပြီးရင်စီးပွားရေးပိုင်းမှာလည်းနော်ဥဆောင်နိုင်ရမယ်ဆိုတော့အဲ့လိုမျိုးအခုဆိုရင်နော်အထူးသဖြင့်ဒေါ်နယ်ထရမ့်ကိုလူတွေဘာဖြစ်လို့ကြိုက်လဲဆိုရင်တခြားကြောင့်မဟုတ်နော်သူကလေးအရန်ဆန်တယ်နော်ပြီးရင်သူပြောတာလူများနဲ့ဖက်ပြီးတော့ရန်ဖြစ်တယ်အဲ့ဒါတွေသူလူများတွေကသိမကြည့်ဘူးဘာကြည့်လဲဆိုရင်သူကစီးပွားရေးသမားဖြစ်တယ်နော်သူတက်လာရင်တော့ဒီအမေရိကန်နိုင်ငံရဲ့စီးပွားရေးကိုသူကောင်းကောင်းနော်ပြန်ကောင်းအောင်လုပ်မှာပဲဆိုတော့ပြီးရင်သူစကားပြောတာလဲနော်ကလေးလိုပဲပြောတော့လူများတွေကပွင့်လင်းတယ်လို့ပြောတာဆိုတော့အခုအဲ့လိုမျိုးခေါင်းဆောင်တွေကိုနော်လူတွေကလိုအပ်တယ်နော်ရှာဖွေနေစောင့်မျှော်နေဆိုအဲ့ဒီထဲမှာနော်အခုဒီကျွန်တော်တို့ဒီဗျာဒိတ်ကျမ်းထဲမှာအခုကျွန်တော်တို့ဘေးဒဏ်ကြီးကာလမှာနော်ဒီ antichrist ကသူတက်လာရင်ခုနကကျွန်တော်ဗမာလောကသားတွေကစောင့်မျှော်နေတဲ့နော်ဒီဂုံအင်္ဂါလက္ခဏာအပြည့်အဝနဲ့နော်သူကပေါ်လာမှာဖြစ်တယ်ဆိုတော့လူတွေကိုနော်သူဒီကောင်းကောင်းနော်ဒီစိတ်ချပြီးတော့နော်ဖယိုဖယဲဖြစ်နေတဲ့ကမ္ဘာလောကကြီးကိုငါပြင်ဆင်ပေးမယ်ဆိုတော့နော်တကောအာနာနဲ့နော်သူလာမှာအဲ့ဒီအချိန်မှာနော်လူတွေကသူ့လက်ခံဆိုတော့ကျွန်တော်မေးခွန်းတစ်ခုမေးကြည့်အောင်နော်ဘယ်လောကသားမဆိုနော်ဘယ်သူမဆိုနော်ဘယ်သူမဆိုကျွန်တော်တို့စီးယုံလို့ကောင်းတဲ့နော်စီးယုံရင်နော်အစဉ်ပြေမဲ့အရာတစ်ခုကဘာဖြစ်မလဲဘာပေါ်မှာရှိတဲ့နော်ဘယ်နိုင်ငံသားမဆိုဘယ်ဘာသာစကားပြောတဲ့သူမဆိုနော်စီးယုံလို့နော်အစဉ်ပြေမဲ့အရာနော်ပြောမယ်ဆိုရင်တော့ဟိုစားပေါ့နော် common ground ပေါ့နော်ရိုးရိုးအားလုံးသဘောတူညီနိုင်မဲ့နော်အရာဒီဘာဖြစ်မလဲစီယုံလို့ရတာဟာဘာလဲဖြစ်မလဲဘာသာရေးပဲရှိတယ်နော်ဗုဒ္ဓတွေကိုဗုဒ္ဓဘာသာနဲ့စီယုံလို့ရတယ်နော်မွတ်စလင်တွေမွတ်စလင်ဘာသာနဲ့စီယုံလို့ရတယ်ခရစ်ယာန်တွေကိုခရစ်ယာန်ဘာသာနဲ့စီယုံလို့ရတယ်ဆိုဘာသာရေးနဲ့နော်စီယုံမယ်ဆိုရင်နော်လူတိုင်းဒီဘာဖြစ်လဲပါဝင်နိုင်နော်ဘာသာရေးနဲ့စီယုံမယ်ဒါမှမဟုတ်ဒီအခုဗျာဒိတ်ကျမ်း19နဲ့နော်ဗျာဒိတ်ကျမ်း18ကတခြားမဟုတ်Antichrist ကသူတက်လာတဲ့အချိန်မှာသူကအဲ့ဒီဉာဏ်ပညာရှိတယ်
လူတွေအားလုံးကိုဘာသာရေးနဲ့တွတ်သွေးပြီးတော့သိမ်းဆည်းမယ်ပြီးရင်လူတွေအားလုံးကိုနိုင်ငံရေးနဲ့ပတ်သက်တဲ့ပရိယာယ်နဲ့သူသိမ်းဆည်းမယ်ဆိုအဲ့နှစ်ခုနဲ့လုံးလိုက်တလောကလုံးကသူ့ကိုဘာဖြစ်သွားမှာလဲဟာအရန်တော်တယ်ဆိုပြီးတော့ကိုးကွယ်ကြဆိုအဲ့ဒါပဲဒီအခြေအနေကဗျာဒိတ်ကျန်ဆက်ခွန်နဲ့ဗျာဒိတ်ကျန်ဆက်ရှစ်ရဲ့သူ့ရဲ့ idea ကအဲ့ဒါအဲ့ဒါကိုယောဟန်ကိုဒီအခုဒီကောင်းကင်တမန်ခုနှစ်ပါးထဲမှာဖလားကင်နဲ့ကောင်းကင်တမန်ခုနှစ်ပါးထဲမှာအဲ့ဒီတစ်ပါးလာပြီးတော့လာပြတာအဲ့တော့မနေ့ပြီးခဲ့တဲ့ပတ်ကျွန်တော်တို့တွေ့ရတယ်သွားကြည့်ကျွန်တော်တို့လေ့လာခဲ့တယ်ဆိုပြီးခဲ့တဲ့ပတ်လည်းကျွန်တော်သွားခဲ့တဲ့အချိန်မှာဒီဘာသာရေးထဲမှာအခုကျွန်တော်တို့ထင်တာတော့ဆရာမဖြစ်နိုင်ဘူးထင်တယ်ဘာသာရေးထဲမှာဆိုရင်ဗုဒ္ဓဘာသာနဲ့ဟိန္ဒူဘာသာနဲ့မွတ်စလင်ဘာသာနဲ့ကျန်တဲ့ဘာသာတွေကိုအားလုံးတညီတညွတ်တဲ့စုစည်းဖို့ရမဖြစ်နိုင်ဘူးမဖြစ်နိုင်ဘူးထင်တယ်အခုအခြေအနေကကျွန်တော်တို့ဖြစ်နိုင်လားမဖြစ်နိုင်ဟုတ်တယ်မလားဗုဒ္ဓကလည်းသူ့ဘာသာကိုတရားလာမထိနဲ့ဟုတ်တယ်မလားမွတ်စလင်ကလည်းသူ့ဘာသာတရားလာမထိဟိန္ဒူကလည်းသူ့ဘာသာတရားလာမထိနဲ့ကျန်တဲ့ဘာသာရေးမျိုးမျိုးကလည်းသူ့ဟာနဲ့သူထိလို့မရအောင်ဆိုဒါတော့မဖြစ်နိုင်ဘူးအဲ့လိုထင်ကောင်းထင်ဒါပေမဲ့ပြီးခဲ့တဲ့ဘက်ကကျွန်တော်တို့လေ့လာကြည့်တဲ့အချိန်မှာဒီဘာသာတွေမာယွင်သောကိုးကွယ်ခြင်းမာယွင်သောကိုးကွယ်ခြင်းစတဲ့ဇင်းမြစ်ကမြစ်အများကြီးကနေပြီးတော့ဗုဒ္ဓမြစ်ကနေလာတာမဟုတ်ဘူးမွတ်စလင်မြစ်ကနေစီးလာတာမဟုတ်အားလုံးဒီအရင်အမြစ်ဘာဖြစ်လဲတစ်ခုတည်းပဲရှိတယ်မှတ်မိလားပြီးခဲ့တဲ့ဘက်ကျွန်တော်တို့အဲ့ဒီအရင်မြစ်ကဘယ်ကနေစလဲဘယ်ကနေစလဲရှိနာပြည်မြေညီယာအရက်မှာဘာလုပ်လဲနေယောတိကဘာလုပ်လဲဘာဘုံလုံးရဲတိုက်တီထောက်မှပြောတယ်မလားဆိုအဲ့ဒီကနေစလာအရင်အမြစ်ကတစ်ခုတည်းပဲရှိတယ်ဒါကြောင့်မလို့အခုကျွန်တော်တို့ထင်တာမဖြစ်နိုင်ဘူးတင်တယ်အလောက်များတဲ့ဟာကိုတစုတည်းလုပ်ဖို့မဖြစ်နိုင်ဘူးတင်တယ်လွယ်လေးပဲကျမ်းစာထဲမှာပါပြီးသားပဲအဲ့ဒါတွေကိုကျွန်တော်တို့ပြန်ဆွဲပြီးတော့စီးလိုက်ရင်ပြန်ပြီးတော့စုစည်းလိုက်ရင်သူ့ရဲ့အမြစ်ကဘာဖြစ်လဲရေတောက်မြတ်တစ်ခုတည်းရှိဒါမှမဟုတ်အဲ့ဒါကိုစာတန်က antichrist ကိုအသုံးပြုပြီးတော့သူအကောင့်ထဲပေါ်သွားမှာဖြစ်တယ်ဒါမှမဟုတ်အဲ့ဒီ system ကြီးကိုနောက်ဆုံးဘုရားကရန်ထားခိုင်းတာဘေးဒဏ်ကြီးကာလာထဲမှာကြိုက်တယ်လို့ရန်ကြဆိုပြီးတော့antichrist ကိုပေးပြီးတော့လှုပ်ထားခိုင်းတာဒါပေမဲ့ဆက်ခွန်မှာကျတော့ तू ကအဲ့ဒီ system ကြီးကို तू ဘာလုပ်လိုက်မှာလဲအောက်ကနေပြီးတော့ဘာဖြစ်လဲအမြင့်ပြတ်ခြေမုံလိုက်မှာဖြစ်တယ်ဆိုအဲ့နောက်ပိုင်းမှာကျွန်တော်တို့ဒါတွေတွေ့ရမှာမဟုတ်တော့ဆိုတော့အဲ့ဒီအမြင့်ဖြတ်ခြေမုံဖို့ရန်အတွက်အဲ့ဒီဘေးဒဏ်ကြီးကာလာထဲမှာစာတန်သည်လှုပ်ရှားဖို့ရန်အခွင့်ပေးထားအခုချိန်မှာကျွန်တော်တို့ကအရန်ခြေပြတ်နေဆိုတော့ဒီသူ့ရဲ့ပုံစံတစ်ခုတည်းကျွန်တော်တို့မမြင်နိုင်အခုမြင်ရတဲ့ဟာအရန်များတယ်ဟာဒီဟာလဲဒီလိုဒီဘာသာရေးလဲဒီလိုအရန်များတယ်ရှုပ်ထွေးတယ်လို့ထင်တယ်ဒါပေမဲ့အဲ့လိုမဟုတ်အားလုံးဒီစာတန်ကသူ့ရဲ့လက်ချက်ပဲဖြစ်တယ်သူ့ကိုကိုးကွယ်ဖို့ရဆိုတချို့တွေကတော့ရုပ်ထုစင်တုနဲ့ကိုးကွယ်ခိုင်းတယ်ဟုတ်တယ်မလားတော်တော်များများရုပ်ထုစင်တုနဲ့မပတ်သက်ဘူးလားယောမတွေရဲ့ကိုးကွယ်ခြင်း Greek တွေရဲ့ကိုးကွယ်ခြင်းဘာဒီဘာလဲဗုဒ္ဓတွေရဲ့ကိုးကွယ်ခြင်းမှာစရပြီးတော့ဒီဘာဗုလုန်နိုင်ငံမှာရှိတဲ့ဖျားတွေကျွန်တော်ကျမ်းစာထဲမှာကျွန်တော်ပြန်ကြည့်မယ်ဆိုအားလုံးဒီဘာကိုကိုးကွယ်ကြတာလဲရုပ်ထုစင်တုရုပ်ထုစင်တုကိုးကွယ်ဆိုတော့ရုပ်ထုစင်တုကိုးကွယ်ပြီးတော့အဲ့ဒီဖောက်ပြန်ကြတာမာယွင်းကြဆိုရင်ကျမ်းစာထဲမှာကျွန်တော်တို့ဘုရားသခင်ဒီဣသရေလတွေကိုအသုံးပြုပြီးတော့ဣသရေလလူမျိုးတွေကိုအသုံးပြုပြီးတော့သူဒီဘသူတွေကိုဖြတ်စည်းခိုင်းဖို့ရန်ပြီးရင်ဘသူတွေရဲ့နေရာကိုပေးမယ်လို့ပြောလဲဆိုရင်ခါနန်ပြည်မှာရှိတယ်သူတွေဟုတ်တယ်မလားခါနန်ပြည်ကိုဘသူလက်ထဲပေးမှာလဲဣသရေလလူတွေကိုပေးမှာဘာဖြစ်လို့လဲသလားဘုရားသခင်အကျိုးနဲ့အကြောင်းရှိတယ်ကဘာဦးကျမ်းမှာဆိုရင်15မှာလား18မှာလား
ဆက်ငါးထဲမှာထင်တယ်နော်ဆက်ငါးထဲမှာဖြစ်ရမယ်အာဗြဟံကိုဘုရားသခင်ကနော်ဒီပဋိညာဉ်စာချုပ်ချုပ်တဲ့အချိန်မှာဟေးနေ့ရဲ့အမျိုးတွေကနှစ်ပေါင်း400လူများနိုင်ငံမှာမဖြစ်လဲဂျုံသွားခံရမယ်နော်ပြီးရင်ငါပြလက်တန်သောပြည်သို့ပြန်လာပြီးတော့နင်တို့ဒီပြည်ကြီးကိုငါဘာလုပ်မှာလဲပေးမယ်ဒါပေမဲ့ဘာဖြစ်လို့အခုငါမပေးသေးဘူးလဲဆိုရင်နဲ့နော်ဒီမှာရှိတဲ့သူတွေရဲ့ဘာဖြစ်လဲအပြစ်ဒီမပြည့်စုံသေးဘူးဆိုတော့သူတို့အပြစ်မပြည့်စုံသေးတဲ့အတွက်ကြောင့်မလို့ဘုရားသခင်ဒီအာဗြဟံကိုချက်ချင်းမှမပေးဘူးနော်သူတို့အပြည့်ပြည့်စုံလာတဲ့အချိန်မှာဘုရားသခင်ရဲ့အချိန်ရောက်လာတဲ့အချိန်မှာဣသရေလလူမျိုးတွေကိုအသုံးပြုပြီးတော့ဘုရားသခင်ဒီအဲ့ဒီခါနာန်နော်အမှရှိတဲ့သူတွေရဲ့ကိုးကွယ်ခြင်းကိုသူဘာလုပ်လဲလဲဖျက်ဆီးခိုင်းတာဟုတ်တယ်မလားဖျက်ဆီးခိုင်းတာဆိုပြန်တေးသေးချာချာစဉ်းစားကြည့်ဣသရေလလူမျိုးတွေကိုဘုရားသခင်ဒီခါနာန်ပြည်ထဲမှာဝင်ပြီးတော့မဖျက်ဆီးခိုင်းမဖျက်ဆီးခင်တုန်းကမောရှေအဖြစ်သူဘာတွေပေးလိုက်လဲပညတ်တရားတွေပေးတယ်နော်နော်အထူးသဖြင့်ကျွန်တော်တို့တရားဟောရာကျမ်းခန်းကြီး6တရားဟောရာကျမ်းခန်းကြီး9နော်မနေ့ကလည်း at the cruise မှာကျွန်တော်နှုတ်ကပတ်တော်ဝင်ကတရားဟောကျမ်းခန်းကြီး9နော်အဲ့ဒီမှာနင်တို့အဲ့ဒီနိုင်ငံထဲမှာဝင်ပြီးဆိုရင်နော်ဘာတွေလုပ်ရမယ်လို့ဘုရားမှာလိုက်တယ်အဲ့ဒီမှာရှိတဲ့သူတွေကိုရှင်းရှင်းအမြင့်ဘာဖြစ်လဲဖြတ်နော်ကလေးလူကြီးအကုန်မကြံအကုန်လုံးဘာဖြစ်လဲတတ်ကျွန်တော်ထင်တာဒီဖျားအရန်ရက်ဆက်တာပဲထင်တာလေနောက်ပြီးတရားဝဲချာခန်းကြီးခုမှာဆိုဘာပြောလဲသူတို့ရဲ့ရစ်ပလင်အကုန်လုံးကိုဘာဖြစ်လဲဖြိုချအာရှရာပင်တွေအကုန်လုံးကိုမိရှို့နော်ပြီးရင်နော်သူတို့ရဲ့ဒီရုပ်ထုစင်ထုအကုန်လုံးကိုဘာဖြစ်လဲဖြိုချတခုမှမချန်ထားခိုင်းဘူးဘာဖြစ်လို့လဲဆိုရင်အဲ့ဒီခါနာန်ပြည်ထဲမှာအဲ့ဒီအချိန်မှာခါနာန်ပြည်အဲ့ဒီတည်ငါအဲ့ဒီအချိန်မှာသူတို့ဒီကိုးကွယ်နေတဲ့အရာဒီတခြားတစ်ပါးမျိုးသားတွေကိုးကွယ်တာတဲ့ဆက်ဆုပ်ယွန်ရှာပွေရကောင်းတဲ့အမှုပြုတဲ့နေရာကြီးဖြစ်တယ်။ဒါကြောင့်မို့အဲ့နေရာကိုဘုရားသခင်ကနော်သူတို့ရဲ့အပြစ်ကြီးတွေနော်ပြည့်မီလာပြီးဆိုရင်ဣသရေလလူတွေအဖြစ်သူဒီဘာလုပ်ခိုင်းတာလဲဖျက်ဆီးခိုင်းတာဆိုတော့အဲ့ဒါကိုနော်ဣသရေလလူတွေလိုက်လျှောက်လားလိုက်မလျှောက်တကယ်လို့သာသူတို့လိုက်လျှောက်ခိုင်းမယ်ဆိုရင်နော်အခြေအနေကအခုတူမှာမဟုတ်ဘူးနော်တကယ်လို့သာဣသရေလလူတွေကလည်းသူတို့နဲ့ထိမ်းမြလက်ထက်ချင်းမလုပ်ဘူးအဲ့မှာရှိတဲ့လူတွေအကုန်လုံးအမြင့်ပြတ်ဖြည့်ရှင်းမယ်နော်အဲ့ဒီရုပ်ထုစင်းတို့တွေအကုန်လုံးဖြိုချမယ်မီးရှို့မယ်အဲ့ဒါဆိုရင်အခြေအနေကတော်တော်လေးကိုဖြစ်သွားမှာလဲကွာခြားသွားမှာနော်ဣသရေလလူတွေကနားမထောင်နော်နားမထောင်တဲ့အတွက်ကြောင့်မလို့နော်အခုဆိုရင်မဖြစ်လဲအဲ့ဒီပြဿနာပြန်ဖြစ်အဲ့ဒီဣသရေလလူတွေထဲမှာတော့မှဘုရားသခင်ကနော်ရှောလူကိုပြန်အသုံးပြုပြီးတော့နော်ဘာလုပ်ခိုင်းသေးလဲဖျက်ဆီးခိုင်းသေးတယ်မဖျက်ဆီးဘူးသူတို့ခြံထားခဲ့တယ်ဆိုတော့လူတွေကိုဘုရားသခင်ဒီဘလို့ပဲတုံနော်ဒီအရာတွေဒီဘာဖြစ်လဲမပြည့်စည်ဘူးဒါကြောင့်မလို့ခရစ်တော်ကိုယ်တိုင်ပြန်လာတဲ့အချိန်ကြမှာဘာဖြစ်လဲတသွေးမတိန်သူအကုန်လုံးကိုဘာဖြစ်လဲရှင်းရှင်းဖြတ်စည်းပလိုက်နော်လူကိုခိုင်းနေတော့ဖြစ်မှာမဟုတ်နော်ကျွန်တော်တို့ခိုင်းလည်းဖြစ်မှာမဟုတ်ကျွန်တော်ကလူမျက်နှာလိုက်ပြီးတော့ဘာလုပ်နေအောင်မလဲခြံထားခဲ့အောင်မဆိုတော့ဒီမှာနော်ဒီအခုဒီအခြေအနေမှာနော်ကျွန်တော်ပြန်သိရမှာကနော်ကျွန်တော်ယုံကြည်သူတွေနော်ပုံကြီးသိဖို့ရန်လိုတာကလောကမြေကြီးပေါ်မှာတခြားမယုံကြည်တဲ့သူတွေကိုးကွယ်နေတော့ဖယားမှန်သမျှသည်မာယွင်သောဖယားတွေဖြစ်တယ်ဟုတ်ပြီနော်အခုကျွန်တော်အဲ့ဒါတေးသေးချာချာပြန်ပြောမယ်နော်တခြားဘာသာရေးတွေနော်တခြားခရစ်စစ်မှန်သောဖယားမဟုတ်ဘဲနဲ့တခြားကိုးကွယ်နေတဲ့ဘာသာရပ်အားလုံးဒီပါလေမာယွင်သောကိုးကွယ်ခြင်းဖြစ်တယ်ဒါကျမ်းစာထဲကပြောတာနော်ကျွန်တော်ပြောတာမဟုတ်ဘူးနော်သူတို့ဘုံလို့ပြောတာလည်းမဟုတ်ဘူးဒါပေမဲ့ကျမ်းစာထဲမှာတော့ဒီအတိုင်းပဲနော်ပြောတယ်စစ်မှန်သောဘုရားကိုသူတို့ရှာပြီးတော့ကိုးကွယ်တာမဟုတ်ဘူးပြီးခဲ့တဲ့ပတ်လည်းကျွန်တော်ကျမ်းစာဖတ်ပြတယ်ဟုတ်တယ်မလားဒီမှာလဲနော်ရှေ့အောင်မှာပဲနော်ဒီမှာလေနော်ဒီကျမ်းစာအရဆိုရင်ဗာပြောလဲတစ်ကောခန်းကြီး30ငယ်20မှာဒီသာသနာ့ဘလူတွေနော်သူတို့ရစ်ပူဇော်တဲ့အရာမှန်သမျှဒီဘု து ကိုရစ်ပူဇော်တာလဲ
နတ်ဆိုးဝိညာဉ်ဆိုးတွေနော်သူတပြည့်အဲ့ဒီစာတန်နဲ့အတူကြလာတဲ့သူတွေကိုမလုပ်တာလေရစ်ပူဇော်တာတဲ့ဒါကြောင့်မလို့ယုံကြည်သူတွေကသူတို့နဲ့နော်ဘာဖြစ်လဲဆက်ဆံခြင်းကဘာဖြစ်လဲဘုရားသခင်အလိုမရှိဘူးနော်အဲ့ဣသရေလလူမျိုးတွေကိုမာတကယ်တော့ကျွန်တော်တို့လည်းအခုဘုရားသခင်ဒီဓမ္မသစ်မှာမပြောဘူးလားပြောတယ်နော်ဒါပေမဲ့အခုကျွန်တော်တို့လည်းဣသရေလလူတွေနဲ့ဗာထူးကြလဲဘာမှမထူးချအောင်ဟုတ်တယ်မလားတချို့ဆိုလည်းဟာသူတို့လည်းမွတ်စလင်ဘုရားနဲ့ငါတို့နဲ့ဘုရားနဲ့လည်းအတူတူပဲထင်တဲ့လူလည်းရှိသေးတယ်ဟုတ်တယ်မလားနော်အခုနော်အဲ့လိုဖြစ်အောင်လဲစာတန်ကလုပ်တယ်နော်မွတ်စလင်ထဲမှာလည်းယေရှုပါတယ်လေဟိန္ဒူထဲမှာလည်းဟိန္ဒူတွေကလည်းယေရှုကိုဘုရားလို့ယုံတယ်လေနော်ဗုဒ္ဓလည်းဟာဘုရားယေရှုကတကယ်တော်တဲ့ဆရာကြီးပဲဆိုတော့အကုန်လုံးကနော် one world religion ဖြစ်အောင်နော်အကုန်လုံးကိုဘာဖြစ်လဲစုစည်းလို့ရအောင်လုပ်နေတာစာတန်ရဲ့အလုပ်ဆိုအဲ့ဒါကို antichrist ကဘေးဒဏ်ကြီးကာလမှာသူအကောင့်ထဲပေါ်ဆိုတော့ तू ကတခုတည်းနဲ့နိုင်ငံရေးအာဏာတခုတည်းနဲ့လုပ်လို့မရဘူးဆိုတော့ तू ဘာနဲ့လဲအသုံးပြုရလဲဘာသာရေးနဲ့လည်းလုပ်ရဆိုလူတွေကိုအယုံသွင်းတာဘာသာရေးနဲ့အယုံသွင်းတယ်ပြီးတရားနိုင်ငံရေးနဲ့ तू သွင်းတယ်အဲ့ဒါပြီးတော့သူ့ကိုငါ့ကိုပဲကိုးကွယ်ရအဲ့ဒီအချိန်မှာ तू အကောင့်ထဲပေါ်လို့ရသူရဲ့နော်အကြောင်းအရာအဲ့ဒါနော်ဒီဗျာဒိတ်ကျမ်းနော်16 sorry 18ကနော်အဲ့ဒါကိုကျွန်တော်တို့အရင်သိရဒါမှမဟုတ်အခုနော်ကျွန်တော်ဒီလောကထဲမှာနော်အခုကျွန်တော်တို့ဒီမှာအသင်းတော်နော်ခရစ်တော်ဘုရားသခင်ပြန်ထားခဲ့တာလေဣသရေလလူမျိုးတွေအသီးနော်မဿဲ27မှာဘယ်လိုပါလဲသူတို့အသီးမသီးတော့တဲ့အတွက်ကြောင့်မလို့နိုင်ငံတော်အသီးသီးဖို့ရန်အတွက်ဒီလူမျိုးဘာဖြစ်လဲငါအပ်ထားမယ်လို့မပြောဘူးလားငါအပ်ထားမယ်လို့ပြောတယ်အခုအသင်းတော်တွေကလည်းကျွန်တော်တာဝန်ကျေလားကျေကြလားမကျေဘူးမကျေတဲ့အပြင်နော်အခုအသင်းတော်တွေကအခုဘာနဲ့တူလဲသလားအခုအမေရိကန်နိုင်ငံရဲ့ Republican တွေနဲ့တူတယ်နော်အသင်းတော်တွေကတယောက်နဲ့တယောက်ဘာလုပ်နေကြတာလဲကလေးလိုပဲရံဖြစ်နေကြတာတယောက်နဲ့တယောက်လက်ညှိုးထိုးပြီးတော့နော်နိုင်ငံရေးစကားသူတို့မပြောကိုယ့်ရဲ့အားနဲ့ချက်ပဲလိုက်ထောက်ပြီးတော့ဘာလုပ်နေလဲရံဖြစ်နေတယ်ဆိုတော့အဲ့ဒါတွေမကောက်အသင်းတော်တွေကလည်းနော်သူတို့ဘာဖြစ်လဲဒီလောကရဲ့နော်ဒီ system တွေသူတို့ဘာဖြစ်လဲလက်ခံလာနော်ကျမ်းစာထဲမှာကျွန်တော်တို့နော်ဓမ္မဟောင်းမှာဣသရေလတွေမင်းတို့ကောင်းနေတော်တော်တုံးတဲ့ကောင်းနေပဲဘုရားဒီလောက်တောင်မှနင်တို့နော်နမိတ်လက္ခဏာအကြီးကြီးတွေနဲ့နော်ပြပြီးတော့ခေါ်ထုတ်လာတာနော်အဲ့ဒါကိုနင်တို့မယုံနိုင်ဘူးဒီတော့ဩစရာကောင်းတာပဲနော်ကျွန်တော်တို့အပြစ်တင်ကောင်းတင်မယ်ကျွန်တော်လည်းပါထူးလေဟုတ်တယ်မလားဣသရေလတွေကိုပေးတဲ့ပညတ်တော်တွေကိုကျွန်တော်တို့ဒီနေ့လိုက်လျှောက်เสียလို့လားဒီနေ့ပညတ်တော်တွေကျွန်တော်လိုက်လျှောက်เสียလို့လားပညတ်တော်တွေဆိုတာလိုက်လျှောက်ဖို့လားလိုက်လျှောက်ရမယ်ကဲတင်ချင်းရဖို့မဟုတ်ကဲတင်ချင်းရပြီးတဲ့သူတွေကဘာလုပ်ရမလဲပညတ်တော်လိုက်လျှောက်ဖို့အခုကျွန်တော်မျိုးသမီးတွေလည်းကျွန်တော်တင်တယ်လူငယ်တွေကိုလည်းကျွန်တော်တင်တယ်ဝတ်ပြုရကျမ်းမှာရစ်ပူဇော်ခြင်းပဲနဲ့ခုရှိလဲ5မျိုးရှိတယ်အဲ့ဒီ5မျိုးတည်နော်လူများကပြောမယ်ဝတ်ပြုရကျမ်းဖတ်လိုက်ရင်ကွာအိတ်ချင်းတယ်ဟုတ်တယ်မလားဝတ်ပြုရကျမ်းအစအဆုံးဖတ်ဘူးကြလားနော်ဖတ်ဘူးတယ်နော်တချို့လည်းနော်အခုဖတ်ဘူးခြင်းမှဖတ်ဘူးမယ်အခုကျွန်တော်လူငယ်တွေကိုကျမ်းစာသင်တဲ့အချိန်မှာကျွန်တော်တော်တော်အော်စရာတွေတွေ့ရတယ်နော်ဘာလို့ဆိုသူတို့ကျွန်တော်ပြောတဲ့ကျမ်းစာတော်တော်များများသူတို့မကြားဘူးနော်တချို့ကခေါင်းဆောင်နေနော်လုံနေတယ်ဒါပေမဲ့တော်တော်များများကျမ်းစာတွေသူတို့မကြားဘူးဘသူအကြောင်းဆိုတော့သူတို့မသိဘူးဖတ်ဘူးလားဆိုတော့မဖတ်ဘူးတဲ့ဆိုတော့ကျွန်တော်တို့ရဲ့အခြေအနေကအဲ့လိုရှိတယ်နော်ကျွန်တော်တို့ရဲ့သားသမီးတွေအခြေအနေကျွန်တော်တို့ရဲ့လူငယ်တွေအခြေအနေကအဲ့လိုရှိတယ်နော်သူတို့မဖတ်ဘူးလူများလာမင်းသူတို့ဘာပြောမလဲဟုတ်တယ်မလားဆိုတော့အခုဒီမှာလည်းအတူတူပဲဖြစ်လိမ့်မယ်နော်တော်တော်များများနော်ကျွန်တော်တို့ကျမ်းစာတော်တော်များများကျွန်တော်တို့မဖတ်ဘူးဝတ်ပြရကျမ်းထဲမှာပါတဲ့ရစ်ပူဇော်ခြင်းတွေကနော်ကျွန်တော်တို့ဖတ်လိုက်ရင်ကဲအခုကျွန်တော်ကနေပြီးတော့အဲ့ဒါကိုမိတ်တူကူးပြီးတော့ကဲတယောက်တရွက်တယောက်လုံးအဲ့ဒီအတိုင်းတတွေ့မတိန်နင်းတို့ဒီမှာလောက်ကြပါဆိုရင်ဘယ်လိုလုပ်မလဲအကုန်လုံးတယောက်မျက်နှာတယောက်ကြည့်ပြီးတော့မလုပ်မှာလဲဘယ်ကနေစမလဲတော့သိမှာမဟုတ်ဟုတ်တယ်မလား
ဝိပယကျန်တဲ့မှာဆိုရင်ကဲနွားကိုပူဇော်ရင်နော်စိတ်နဲ့သိုးကိုပူဇော်ရင်နော်ခိုနဲ့ဂျိုးတွေကိုပူဇော်ရင်ဘာလုပ်ရမလဲဘာလုပ်ရမလဲနော်ပူဇော်ကိုးကွယ်မဲ့သူကဘာလုပ်ရမလဲနော်ယေဘရဟိကဘာလုပ်ရမလဲသူအလုတ်တွေကိုစီမရှိဘူးလားရှိတယ်ဆိုရင်တနည်းအားဖြင့်အခုကျွန်တော်ပြန်မေးမယ်ဆိုရင်ကျွန်တော်မေးမယ်လူများဟေးနင်တို့မီးရှို့ရရေးဒီနေ့လှုပ်သေးလားဆိုတနည်းအားဖြင့်ခရိယာနေကဘာပြောမလဲအဲ့ဒါတွေကဓမ္မဟောင်းမှာပြီးတော်ပြီငါတို့ဓမ္မသစ်မှာလှုပ်เสียဘာဖြစ်လဲမလို့တော့ဘူးဆိုတော့ကျွန်တော်မေးခွန်းတစ်ခုပဲမေးချင်တယ်ဓမ္မသစ်မှာကိုးကွယ်တဲ့ဘုရားနဲ့ဓမ္မဟောင်းမှာကိုးကွယ်တဲ့ဘုရားနဲ့တူလားအတူတူပဲနော်ဓမ္မသစ်မှာဘာဘုရားကိုးကွယ်လဲကျွန်တော်အမျိုးသမီးတွေကျွန်တော်မေးတဲ့အခါမှာသူတို့လည်းခရစ်တော်ကိုကိုးကွယ်ဓမ္မဟောင်းမှာဘယ်သူကိုးကွယ်လဲဆိုခမည်းတော်ကိုကိုးကွယ်တယ်အဲ့လိုဟုတ်လားနော်ဓမ္မသစ်မှာကိုးကွယ်တဲ့ဘုရားနဲ့ဓမ္မဟောင်းမှာကိုးကွယ်တဲ့ဘုရားတူလားအတူတူပဲနော်သုံးပါးတစ်လုံးတစ်ဝါးရှိတော်ဘုရားကိုကျွန်တော်ဘာလုပ်လဲကိုးကွယ်တယ်ဆိုရင်ဓမ္မဟောင်းမှာရှိတဲ့ဘုရားသခင်ကသူ့ကိုကိုးကွယ်ဖို့ရန်ထားရတဲ့စနစ်တွေနဲ့ဓမ္မသစ်မှာသူ့ကိုကိုးကွယ်ဖို့ရန်ထားရတဲ့စနစ်တွေကနော်ကွာခြားမှုရှိမလားမရှိဘူးနော်အဲ့တော့တေးချာချာသိစေခြင်းနော်ပြည့်စုံသွားအောင်လှုပ်သွားပြီးတော့ကျွန်တော်တို့အခုလှုပ်တဲ့ပုံစံမတူတာပဲရှိတယ်ဒါပေမဲ့အဲ့ဒီအရာတွေယနေ့ထိအကျုံးဝင်တယ်မိရှို့ရည်ဒီနေ့လှုပ်เสียလို့သေးတယ်နော်အခုတို့လိုမျိုးကျွန်တော်တို့သားကောင်းတွေတတ်ပြီးတော့မပူဇော်တော့လဲဒီနေ့မိရှို့ရည်ဘာဖြစ်လဲလှုပ်ရတော့မယ်ဘောဇင်ပူဇော်တကာရည်ဘာဖြစ်လဲပူဇော်ရတော့မယ်နောက်တနည်းနဲ့ကျွန်တော်တို့လှုပ်နေတာဒါကိုကျွန်တော်တို့မသိဘူးဟာမိချိုရရေကမိချိုရရေပေါ့ကွာဘောဇင်ပူဇော်တကမဟုတ်ဘူးအဲ့ဒါသူတို့ကဘယ်ဘုရားကိုကိုးကွယ်တာလဲအဲ့ထာဝရဘုရားကိုကိုးကွယ်တာဆိုဓမ္မသစ်မှာမိချိုရရေဘောဇင်ပူဇော်တကရေပြန်လှုပ်เสียလို့လားလို့ရဒါပေမဲ့တခြားနည်းနဲ့ကျွန်တော်တို့ဘာဖြစ်လဲလှုပ်နေဆိုတော့ဟဲ့မိချိုရရေဘာလဲဆိုတာမသိကျွန်တော်တို့ဘာလှုပ်နေမှန်းကျွန်တော်သိလားမသိဘောဇင်ပူဇော်တကရေဆိုတာဘာလဲမသိရင်ကျွန်တော်တို့အခုဘောဇင်ပူဇော်တကရေပေးနေမှန်းကျွန်တော်တို့သိလားမသိဘူးအဲ့ဒါပြဿနာခရိယန်တွေရဲ့ပြဿနာအဲ့ဒါကိုနော်ကျွန်တော်တို့ဒီကိုးကွယ်ခြင်းကိုမာယွင်းအောင်နော်စာတန်ကကောင်းကောင်းကျွန်တော်တို့မလုပ်နိုင်လေဟာသူကြိုက်တယ်လို့မွေနောက်နိုင်တယ်ဒီကတစ်ကိုအနောက်ပို့နှစ်ကိုအရှိတင်သုံးကိုဟိုမှာထားဒီမှာလေးမှာထားတင်းနှစ်သုံးလေးမှန်တယ်လို့ပြောရင်ကျွန်တော်လည်းဘာဖြစ်လဲမှန်ပါတယ်ခေါင်းညိတ်မှာစာတန်ကအဲ့လိုမျိုးတော့ကြောင့်မလို့အခုဒီမှာကြည့်နော်ဟာ Methodist လည်းကွဲသွားပြန်ပြီPresbyterian တွေလည်းကွဲသွားပြန်ပြီ Episcopal တွေလည်းကွဲပြန်ပြီ Baptist တွေလည်းကွဲပြန်ပြီကွဲကြီးပဲကွဲနေတာနော်ဟာဟိုအဖွဲ့ကတော့ဘီယာတောက်တဲ့အဖွဲ့ဒီအဖွဲ့ကတော့ဘီယာမတောက်တဲ့အဖွဲ့ဟာနော်ဒါဒီအဖွဲ့ကတော့ယောက်ျားမိန်းမနော်ဒီလိန်တူဆက်ဆံခြင်းကိုလက်မခံတဲ့အဖွဲ့ဒီအဖွဲ့ကတော့လက်ခံတဲ့အဖွဲ့အဲ့လိုမျိုးသွားတာဆိုတော့ဘယ်အထဲမှာ तू ကလုံနေတာလဲအသင်းတော်ဆိုတဲ့အထဲမှာဘာဖြစ်တာလဲလုံနေတာအဲ့ဒါဘယ်သူလုံမယ်ထင်လဲနော်စာတန်ကဘာဖြစ်လဲလုံနေတာနော်စာတန်ကလုံနေတာနော်အဲ့ဒါကိုကျွန်တော်တို့ကမသိဘူးနော်အခုနော်ဣသရေလလူမျိုးတွေဘာဖြစ်လို့ဒီဖျားတွေကိုသူတို့မဖယ်ရှားနိုင်လဲသူတို့မဖြက်စီးနိုင်လဲနော်စာတန်အလုံးလုံးအသင်းတော်ဘုရားသခင်ကပြန်အသုံးပြုတယ်အသင်းတော်ကဒါတွေဘာဖြစ်လို့မလုပ်နိုင်လဲအသင်းတော်ထဲမှာစာတန်ဒီဘာဖြစ်လဲအလုံးလုံးနေဆိုတော့ဘေးဒဏ်ကြီးကာလမှာဘုရားသခင်အဲ့ဒီစာတန်ဒီပို့ပြီးတော့ဘာဖြစ်လဲအလုံးရှုပ်နော်အခုကစာတန်ဒီအချိန်ပိုဆင်းနေဆိုရင်ဘေးဒဏ်ကြီးကာလရင်သူအချိန်ပိုဘာဖြစ်လဲပိုဆင်းမှာနော်ဒါကြောင့်မလို့နော်အခုကျွန်တော်တို့ကိုးကွယ်တဲ့အရာတွေကိုကျွန်တော်တို့သေသေးချာချာမသိရင်ကျွန်တော်တို့အေးဆေးစာတန်ဒီဘာလို့သွားနိုင်လဲလဲစားသွားနိုင်တယ်နော်အခုတော့မှနော်ကျွန်တော်တို့တွေတယောက်နဲ့တယောက်ဟာတချို့တော့ဂိုင်းဆွဲဂိုင်းတွေပြောတယ်ဟိုတယောက်ကလည်းဂိုင်းဆွဲဂိုင်းတွေငါသိုးတွေလာမခိုးနဲ့တယောက်နဲ့တယောက်ဘာဖြစ်နေတာလဲအဲ့ဒီပြဿနာတက်နေဟုတ်တယ်မလားသူတို့ကလည်းသူတို့တင်တဲ့ဟာတွေကလည်းပြန်မမှန်ပြန်ဟုတ်တယ်မလားနှစ်ချင်းခါမှကဲတင်ချင်းတို့ရောက်မယ်နှစ်ချင်းမခံတော့ကောင်းကင်မသွားနိုင်ဘူးဟာနော်12နှစ်ပြည့်ရင်ဘာလို့အဲ့ဒီဟာတွေနဲ့ဘာလုပ်ထားတာလဲတ
တင်ရမယ့်ဟာတော့မတင်ဘူးမတင်ရမယ့်ဟာတွေကိုဘာဖြစ်လဲခေါင်းထဲမှာရိုက်ထည့်ထားတာဘယ်သူအလုပ်ဖြစ်မယ်လို့ထင်လဲစာတန်လို့မစာတန်လို့အဲ့တော့ကျွန်တော်တို့ကမသိဘူးနော်အကုန်လုံးကစာတန်ဒီခြေလဲပြီးတော့လုံနေဆိုတော့မလို့ဘေးရန်ကြီးကာလထဲမှာနော်စာတန်ဒီပို့ပြီးတော့ဘာဖြစ်လဲလှုပ်ရှားလိုက်မယ်နော်မလို့ခုကျွန်တော်တို့ဒီနော်အဲ့ဒီ system တွေကကျွန်တော်တို့ဘာဖြစ်လဲအခုပတ်ချလေကျွန်တော်တို့ပတ်ထားတယ်ဒါကြောင့်မလို့နော်ဒီတိရောထဲမှာအခန်းကြီး1မှာယောဟန်ကဘယ်လိုပြောလဲဆိုရင်လောကနဲ့လောကမှာရှိတဲ့အရာတွေဘာဖြစ်လဲမချစ်ကြနဲ့လို့မပြောဘူးလားအဲ့မှာ3ချက်ပြောတယ်နော်ဘာတွေမချစ်ရဘူးလေ3ချက်ပြောတယ်လောကကိုမချစ်နဲ့ဆိုတာနော်တော်တော်များများနားမလဲဘူးလောကလို့ပြောလိုက်တဲ့အချိန်မှာနော်စာတန်ဘုရားသခင်ကဘာကိုပြောချင်တာလဲနော်လောကလို့ပြောတဲ့အချိန်မှာဒီလောကထဲမှာရှိတဲ့ဟေးတစ်ပင်တို့မြစ်ချောင်းတို့နော်ပင်လယ်တို့အိမ်တို့ကားတို့မချစ်နဲ့လို့ပြောတာမဟုတ်ဘူးဟုတ်နော်ဟာပညာကျောင်းမတက်နဲ့လို့ပြောတာမဟုတ်ဒေါက်တာဒီဂရီမယူနဲ့လို့ပြောတာမဟုတ်လောကကိုမချစ်နဲ့ဆိုတာဘာကိုပြောတာလဲဒီလောကထဲမှာရှိတဲ့စနစ်သူရဲ့ system လောကထဲမှာရှိတဲ့စနစ်ကိုဘာဖြစ်လဲမချစ်ကြနဲ့ဘာလို့လဲဆိုအဲ့ဒီစနစ်အဲ့ဒီ system ကဘယ်အားလာတာလဲဘာဘူးလုံးဆိုတဲ့နေရာကနေစလာတယ်အဲ့ဒီစာတန်ကနေစလာဆိုတော့အဲ့ဒီစနစ်ကိုစာတန်ဒီဘာဖြစ်လဲအကုန်လုံးဘာဖြစ်လဲအဲမှာဖြန့်ကျဲထားတာဒါမလို့ယောဟန်ကဘာဖြစ်လဲလောကနဲ့လောကထဲမှာရှိတဲ့အရာတွေကိုဘာဖြစ်လဲမချစ်ကြနဲ့ပိုက်ဆံမရှာနဲ့လို့ပြောတာမဟုတ်ဘူးနော်အိမ်ထောင်မပြုတ်နဲ့လို့ပြောတာမဟုတ်ဘူးနော်အဲ့ဒီမှာနော်ဒါမှမဟုတ်ကျွန်တော်ကျမ်းစာကိုကျွန်တော်ပြန်ကြည့်ရလောကလို့ပြောတဲ့အချိန်မှာ system စာတန်ကသူ့ရဲ့ system တွေကိုသူဘာလုပ်ထားလဲဖြန့်ကျဲထားတယ်အဲ့ဒါကိုကျွန်တော်မသိနင်းမိကျွန်တော်အဲ့ system နဲ့ကျွံသွားရင်ဘာဖြစ်သွားပြီလဲဒုက္ခရောက်ဒါမှမဟုတ်အဲ့ဒါတွေကိုကျွန်တော်ချစ်သွားရင်ဒါပေမဲ့တခုနဲ့တခုကတော့ဆက်နွယ်မှုရှိတာပေါ့နော်ပိုက်ဆံနဲ့လည်းကိုယ်ဆွဲနိုင်တယ်စီးစိမ်နဲ့ဆွဲနိုင်တယ်ပညာရေးနဲ့ဆွဲနိုင်တယ်မျိုးဒါပေမဲ့ကျွန်တော်တို့ကအဲ့ဒီ system တွေကိုသိထားရင်သဘောပေါက်ထားရင်ဒါတွေကိုကျွန်တော်တို့ဘာဖြစ်လဲကြော်လွှားနိုင်ဆိုတော့အခုဒီမှာကျွန်တော်တို့ဆက်ပြီးတော့introduction သွားတာနည်းနည်းကြာနေပြီဆိုရင်ကျွန်တော်ကျမ်းစာပြန်ပြီးတော့ဆက်ကြည့်အောင်အခုဒီမှာနစ်ကောပြီးခဲ့တဲ့အပတ်မှလည်းကျွန်တော်ပြတယ်နစ်ကောအခန်းကြီး7မှာစာတန်ဒီဘယ်လောက်ထိကြောက်စရာကောင်းလဲဆိုရင်တဲ့ဒီမှာအငယ်73မှာဘယ်လိုပြောလဲထိုသူတို့သည်မိစ္ဆာတမန်တော်ဖြစ်ကြ၏အခုအဲ့ဒီမိစ္ဆာတမန်တော်ဆိုတာအခုဒီ73ကနစ်ကောအခန်းကြီး7အငယ်73ကအသင်းတော်အပြင်မှာဖြစ်တဲ့အရာလားအသင်းတော်အထဲမှာဖြစ်တဲ့အရာလားအသင်းတော်အတွင်းမှာဖြစ်တဲ့အရာဒီတမန်တော်ဝတ္ထုထဲမှာကျွန်တော်တို့ပြန်ဖတ်ကြည့်ရင်အသင်းတော်ပေါ်ပေါက်ပြီးတော့သိမကြတဲ့အချိန်မှာရှင်ပေါလုသည်တပါးမျိုးသားတွေကိုတွားပြီးတော့ဧဝံဂေလိတွားပြုတ်တဲ့အချိန်မှာလူတွေပြောင်းလဲခြင်းကယ်တင်ခြင်းတို့မရောက်ကြဘူးလားရောက်တယ်ရောက်ပြီးတော့ဂျူးလူမျိုးတွေကကယ်တင်ခြင်းတို့ရောက်တာနဲ့ကြံတဲ့ဂျူးတွေကဂျူဒယားဆိုလို့ခေါ်တယ်ဒီယူဒဘာသာကိုဒီကျင့်သုံးတဲ့သူတွေကဘာလိုက်လို့လဲခရစ်တော်ကိုလည်းယုံပါပြီးရင်ဘာလဲလုပ်ရမယ်လို့ပြောလဲကျမ်းစာထဲမှာဘယ်လိုပြောလဲစစ်မှန်သောကယ်တင်ခြင်းရခြင်းခရစ်တော်ကိုလည်းယုံပါဘာလဲလုပ်ရမယ်လို့ပြောလဲနင်တို့တွေအယေပြားလီးခြင်းလည်းမဖြစ်လဲခံရမယ်မကြားဘူးလားကြားဘူးနော်မေ့သွားပြီအဲ့ဒါပထမဆုံးစတဲ့အချိန်မှာအသင်းတော်စတဲ့အချိန်မှာတွေ့ကြုံရတယ်ဘာဖြစ်လဲပြဿနာအဲ့ဒီ system ကိုတွတ်သွင်းတာအသင်းတော်ထဲမှာအဲ့ဒီ Judaizer တွေကလာတယ်ဒီယူဒဒီဆွဲလာတဲ့လူတွေကကျင့်သုံးတဲ့လူတွေကဟေးနင်တို့ခရစ်တော်ငါတို့လည်းခရစ်တော်ယုံနေယေရှုသေတာယုံနေရှင်ပြန်ထမြောက်တော့ယုံနေအဲ့ဒါလည်းမပြည့်စုံဘူးဘာလို့ရမလဲအယေပြားလီးရမယ်
ဘာဖြစ်လို့ဆိုအရန်အရေးကြီးတယ်ကျမ်းစာထဲမှာပြောထားတယ်ကပ္ပဦးကျမ်းထဲမှာအာဗြဟံနောက်မှဘာဖြစ်လဲအယေပြားလီးတာသူရဲ့သားသမီးဖြစ်မှပဲနော်အာဗြဟံကဲ့သို့အယေပြားလီးမှပဲနင်တို့လည်းဘာရောက်မှာလဲကောင်းကင်ရောက်မှာသားသမီးဖြစ်မှာဆိုတော့ကောင်းကင်သွားခြင်းအာဗြဟံရဲ့သားသမီးအရင်ဖြစ်ရမယ်အာဗြဟံရဲ့သားသမီးဖြစ်ခြင်းဘာအရင်လုပ်ရမလဲအယေပြားလီးခြင်းအရင်ခံရမယ်ပြီးရင်ခရစ်တော်ကိုလည်းယုံမှာအဲ့ဒါဆိုရင်တော့နင်တို့ okay ပဲအဲ့ဒါဘယ်ထဲမှာလောက်တာလဲအသင်းတော်အပြည့်မှာလားအတွင်းမှာလားအတွင်းမှာနောက်ခုနှစ်ကော7မှာလဲအသင်းတော်အတွင်းမှာအဲ့ဒီမိစ္ဆာတမန်တော်တွေကအဲ့ဒီစကားလိုက်ပြောတဲ့သူတွေကဝင်ရောက်ပြီးတော့တဲ့နော်ဒီမှာအဲ့ဒီဟာကိုရှင်ပေါလုကတိုက်ခိုက်တာသူတို့ထိုသူတို့ဒီမိစ္ဆာတမန်တော်ဖြစ်ကြ၏နော်ရှင်ပေါလုကလည်းသူကတော့ဗာတမန်တော်ဖြစ်လေယေရှုခရစ်၏တမန်တော်ဖြစ်တယ်လို့သူကသူပြောတယ်နော်ဒီလူတွေကိုတော့သူဘယ်လိုခေါ်လဲထိုသူတို့ဒီမိစ္ဆာတမန်တော်ဖြစ်ကြ၏ခရစ်တော်ဤတမန်တော်ဖြစ်အောင်ဆောင်၍လက်ဖြားတတ်သောအမှုဆောင်ဖြစ်ဒါမှမဟုတ်ကြောက်စရာအကောင်းဆုံးကကျွန်တော်တို့အဲ့ဒီ system ကိုဘယ်ထဲမှာထည့်ရင်အသင်းတော်ထဲမှာထည့်ရင်ကြောက်စရာကောင်းအမှန်ဒီမှာပြောတယ်ဤအမှုသည်အံ့ဩဖွယ်ဖြစ်သည်မဟုတ်မျက်စိပွင့်တဲ့လူတွေအတွက်တော့ဒီအမှုသည်အံ့ဩဖွယ်ရာဟုတ်လားမဟုတ်ဘူးဒါမျက်စိကားတဲ့သူတွေအတွက်ဒီအရာဒီဘာဖြစ်မှာလဲအံ့ဩဖွယ်ရာအရာဖြစ်တယ်နော်မပြန်ပြောမယ်နော်မျက်စိပွင့်တဲ့သူတွေအတွက်ဒီအရာသည်ဘာဖြစ်လဲအံ့ဩဖွယ်ရာဟုတ်လားမဟုတ်ဘူးမျက်စိကန်းတဲ့သူတွေအတွက်တော့ဒီအရာသည်ပါလဲအံ့ဩဖွယ်ရာဖြစ်တယ်ဒါကြောင့်မလို့အမြဲတမ်းမေးချင်းခါရတဲ့ YouTube ထဲမှာဖြစ်တဲ့ပြဿနာဟာဟိုဟာဖြစ်တဲ့ဒီဟာလှုပ်တယ်ဟိုဟာလှုပ်တယ်အာအရန်ကိုထူးဆန်းတယ်ဘသူတွေကအံ့ဩကြလဲအဲ့ဒါကိုမျက်စိကားတဲ့သူတွေကအံ့ဩကြတယ်မျက်စိမြင်တဲ့သူတွေကအံ့ဩမလားခင်ဗျားတို့ဘယ်ထဲမှာပါလဲတော့မသိဘူးအဲ့ဒီအရာတွေကိုကျွန်တော်ကြည့်ပြီးအံ့ဩမယ်ဆိုရင်နော်ဘယ်ထဲမှာပါသွားမလဲမျက်စိကားတဲ့ထဲမှာဘာလို့လဲဆိုဒီမှာပြောတယ်ရှင်ပေါလုကပြောဟေးနင်တို့ဒါအံ့ဩစရာမဟုတ်ဘူးဘာဖြစ်လို့လဲစာတန်ပင်လင်းသောကောင်းကင်တမန်ဖြစ်အောင်ဆောင်ဒီဟာတွေကဘယ်သူလုပ်တယ်လို့သူပြောချင်တာလဲစာတန်လုပ်နေတာနင်တို့အံ့ဩခြင်းမရှိကြနဲ့ဒါတွေကဘယ်သူလုပ်နေတာလဲအဲ့ဒီမိစ္ဆာတမန်တော်ရဲ့နောက်မှာဘယ်သူရှိတာလဲစာတန်ရှိတယ်သူတို့ကတော့သူတို့ဘာပြောနေတာလဲခရစ်တော်ရဲ့နာမအသုံးပြုပြီးတော့ဘာလုပ်နေတာလဲဒီအရာတွေလုပ်နေတာနော်ဒါပေမဲ့ဒီမှာဘာပြောလဲဒီအရာဒီဘာဖြစ်လဲစာတန်ရဲ့အလုပ်ဖြစ်ကြောက်เสียကောင်းတယ်နော်တို့ဖြစ်၍သူတို့၏ဆရာတို့သည်လည်းဖြောင့်မတ်ခြင်းတရားကိုဟောတော်ဆရာဖြစ်အောင်ဆောင်လင်အပေဆိုပွဲရှိတယ် Okay guys let me tell you in English it's too long but you know thank you for sitting quietly but this is very important okay now I'm going to last week I started Revelation chapter 17 but I cannot continue very further because you have to see what is this chapter all about so there are two chapters Revelation chapter 17 and Revelation chapter 18 if you read Revelation chapter 17 and 18 you will see those two chapters are talking about only one name Babylon it's talking about Babylon so you might like oh yes you might not be that serious but I won't blame you because many people especially for Christians a lot of Christians today they don't know their Bible they don't read their Bible and those youth are, especially even in our church youth I'm studying with them on every Tuesday night right some of you you guys are here but sometimes I amaze you I'm surprised because some of very famous topic famous people I talk about that in the class and everybody look at me that they never know their subject they never heard about that do you and I ask them hey did you guys read that chapter before no do you know this no it is terrible those subject
even like when we are like in a young age, we kind of went through and read some of those verses, the chapter. But I don't know, maybe you guys are too busy in America. You don't have time to read those very good stories, especially from Old Testament. Those are very good, like the stories go like, you don't want to drop it, once you read it. Oh man, these Old Testament stories are, filled with action. And none of you, maybe most of you, never went through Old Testament. The battle, how they fought the battle, they fight with whom, how did they do it? You guys have no sense at all. Because you don't read your Bible. That is very sad. And I don't blame you, because you know what? Your parents also doesn't know about them. So that's why we have to see that in the Old Testament, God, would like to, destroy, Canaan. Maybe you might know this name, Canaan, right? The country called Canaan. Milk and honey flow, right? So God is going to use the Israelites, to conquer and destroy all of them in Canaan. But in Genesis chapter 15, God made a covenant. God made a promise with Abraham. I'm going to give you this land. But before I give it to you, you and your descendant has to be slave in Egypt for 400 years. Then you will come back and you're going to have this country that I'm going to give you. You know why? Because he said that the Amorites, their sins are not fulfilled yet. See, the sin of the Amorites are, it's not mature yet. So God said that I'm going to use you guys after 400 years later, and then that time their sins will be fulfilled. Why their sins are fulfilled? It is disgusting. It's nowadays, it's like today. I just heard from radio today when we come to this church. And they said that they're going to use sexual, materials. They're going to put sexual materials in library, public library. They are discussing about that. This country is, downfalling one day at a time. So the same thing, the Canaan sins, their sins are fulfilled, so God used the Israelites. But the Israelites, before they went to conquer that country, God gave them what? The commandments. God gave them the commandments to avoid those sins. But not many people pay attention, right? They went in there and they killed some of them. They took some of their belongings and they kept for themselves. They took other people's wives. They remarried. They give their daughters to Canaanites, and they mingle with them. And then what happened? They become one of them. See, if you don't know the law, if you don't keep the commandments, you will be like the Israelites. Most of you, some of you already are in that situation. You don't know your scripture, you don't read your Bible, and you think you are American, I am American, and now you're going to be like one of them. That's what I'm going to say. You thought, oh, I'm American. Yeah, good, you're American, but, that is so sad. Don't be proud of yourself. America might say, oh yeah, we are a great nation. Yes, great nation, but morally they are down. But the churches, look at the churches around you. Everything, all the system, Satan used that and the churches are gone. The churches are gone now. Now you are here and you thought, oh, I'm worshiping God, I'm worshiping Jesus Christ.
And you do everything the same like other people does. That's why, in 2 Corinthians chapter 11, you said, Satan is the one, acting like he is a true, prophet, a true apostle. His followers do that in the churches. And this verse, 2 Corinthians chapter 11, verses 13 through 15 is talking about that. You have to be aware that Satan is like a true, he's acting like, a real one, but he's not. And that's why a lot of you might go to YouTube and you might going to watch many miracles, stuff like that. And you will see, wow, this is amazing. And you don't even think, somebody put a picture. This guy is before his picture is like this. Now, after his picture, look at this disease. And he is completely healed. Yeah, God can do that, I believe. Also, at the same time, Satan can trick you as well. You have no information to go behind and then, figure out how did that happen, how did they got healed. You just see the picture and you believe immediately, right? You go to the YouTube. You just look at the video clips or you just look at the picture and you immediately said, I believe it. Oh, if you believe, say yes, you put yes in there. If you believe that, you say, put amen, you put amen in there. Right? There is no way you say, I'm going to figure it out, is right or wrong. You don't would like to pay, that much time into it. And then you say, oh, this is amazing. This stuff is so amazing. How did they do it? God is so good. But most of them, maybe all of them are false. Because this verse is talking about that. Satan is behind it. So everything, all the religions today here, on earth, the religions, you name it, what kind of religions you're going to name it? All of them are worshiping what? False God. I'm not saying about this. The Bible, the scripture is, talking about this. If you want to read, go back and read 1 Corinthians chapter 10, verse 20. Those people are worshiping the demons. False God. There's only one true God. So that's why I ask these adults and some women groups, that I'm teaching them. Ask them, hey, in Old Testament time and in the New Testament time, which God we are worshiping? Is it the same God? Is it the same God that we are worshiping? In the Old Testament saints and the New Testament saints, are we worshiping the same God? The answer is what? Yes, the same God. But the way we worship is changed. Right? In the Old Testament, they have to give a sacrifice. That's why I'm teaching in Tuesday night, 5 kind of sacrifices. Right? The burnt offering, grain offering. If I ask you today, like, are you still doing the burnt offering? You might tell me like, oh, no, that is the Old Testament stuff. No. If you worship the same God, the burnt offering we are still giving in other form. To God, the same God. The grain offering, we are still doing this, but in other way, and to the same God. So we cannot throw away those things. Old Testament, you have to study it. You have to study the New Testament. Put them together. You have to see the big picture. If you don't see that the big picture, you don't learn your Bible, Satan is going to pick you like what? It's a toy. In the mall, you go and pick what? The toy that you want, right? Satan is going to pick you like that. I like this. Barbie doll, whatever it is, Power Ranger. It's going to pick like that. You just, don't know anything. The system is here. The system, you are in the system. If you don't know the scripture, you are in that system. So that's why in 1 John chapter 2, John is talking about don't love the world and the system in it.
It is very, deadly and very scary things. So that's why we learn the scripture. I'm teaching you scripture because, I'm standing here for 1 hour and I thought that, I have too much time. I got a lot of money, so let me do my job. I'm not doing for that. I'm teaching you guys because you must know this stuff. All right? You must learn this stuff. Young or old, whoever it is. That's why I'm going to give you 20 verses. You have to study 20 verses every month. The challenge. I already gave it to these deacons. I'm going to give it to the women groups, and I'm going to give it to the youth. And whoever would like to participate, I'm going to give you those 20 verses every month. 160 Bible verses if we start this month. And those verses, if you study, if you memorize it, that is going to change your life. The way you study the Bible, the way you live it, everything got to change. Chanza, pada, chanza ashema alula yuda kaliri aluwe maho. Hold on, get that they can't jail of your chema, Lugiri that they tamakaumala. Through Tamakanchino, but do a popule. Kaliri, to Adonino, chanza, lato pa. Through Matate Kanjale Sila, Messi, you can't let me can't you so a lady about look and Chanza pa, Chanza you. Get Lugiri la Yuli. Lugiria Balone, Lugiria Chanza, you see a Malora. Lora what? Lugiria in La Yapia, Macalini and Lega, Lugiria to buy Yap to let the buy pa. That's a Magaona. Gone. A guaro, Lugiria, Caleo, Tumbo, Waputa, so you know the Care Columba. Chanza Wapa kind. Palera. Who are General PM? General low near, low yo, low single, General, Mapi in the Ue. No General Tadam, Bian Leu. No good General challenge, General Dari, the media who threw Pani, they had General Light Paddy. English low, Mama low, look. No good General A Maro, General Caladi, General. Through channel loge. A bonus a bidai, dollar a payment. Daro through. The Marshall, which Malone. General Caladi, original low. So a general era, general account here poem. No general chanza, general Mati the UA, general D system, the local system, which general Baloma and 2 9 home. Sada Lule, general a yoke little Lubeka, no matter to eat a tail. Arabe. No Jablo, no Luigi, Lunge, Mutami, Kaliri, a colo, Balosia Lule, Ichanza, Nalebo, Tapo, Mamibo, no Chanza Pata Movene, Palelo Kaine, Mami Kaine. No, Salan can you take up Lubiole? No, Di Chanza go, Ne Yamapia Sinche, Aumemes, Ne Yamapia Sinche, Aumemos, Di Chanza, Balosia Lule. A loyazia lura what? Janza Lumia and Ninja Mapia Sinche Aumimele. No, alone in a Janza o Sinche Aumeloyala, Yare Babine. A loyai. A low you have a Janza Dope go to carry a low Puma. A loyani no go out him a guara Cezanne into Balapiolo Yale. Bama Lapiolo Mia. So Salantica. No, any Janza would name Yamapia Lewelea, Mayan General Donna, and we any Janza General Balosia Lule. A loyazia lule, Kaliri, Pakinam ho. Hello, General Biochen, Lame, no, Chile, Gobi, no, the Pama General Pian Dome. Lame, the Ayari General Gon Namale, no Biari Jan Sakun, Sashika General, the bomb upon him. The local system of Balauti Kaimiele, Balauti Chausia Gones, General Mati the Ue. No, General Dario Amatuna. We know so down. Oh, Papia the K, Damiro, you name Yanebiro, Inogobato, Api, and Damiro Kuabeache, Bele with the deep nose or Yado, Quimpedi, the Jesu Timar, General Yang, now Jabare.
ကျွန်တော်တို့ကျမ်းစာသိသောဉာဏ်ပညာသည်ဖဗျာသခင်အလွန်ပင်နည်းပါတယ်ကျွန်တော်တို့ရဲ့ခေါင်းဆောင်တွေကျွန်တော်တို့တခြားအသင်းတော်တခြားလူတွေကျွန်တော်တို့မပြောချင်ပါဘူးကျွန်တော်တို့ရဲ့အသင်းတော်ကျွန်တော်တို့ရဲ့ခေါင်းဆောင်အိုးဖဗျာသခင်ကျွန်တော်တို့ရဲ့မိဘတွေကိုယ်တိုင်အလွန်အားနည်းပါတယ်ကျမ်းစာကျွန်တော်တို့မတတ်ကြပါဘူးကိုရရှင်ဘုရားယနေ့အပြစ်တွေဝန်ချတောင်းပန်တယ်သားမီးတို့ရဲ့လှုပ်ရိုးလှုပ်စင်သားမီးတို့ရဲ့နေ့စဉ်ခရိယန်အသက်တာပြောင်းလဲဖို့ရန်ဖဗျာဒီတမန်တရားပဲပြောင်းလဲပေးနိုင်ပါတယ်ဤပုံစံတိုင်းကျွန်တော်တို့ဆက်သွားရင်ကျွန်တော်တို့အသက်တာဒီဘယ်တော့မှပြောင်းလဲမှာမဟုတ်ပါဘူးယနေ့ဖဗျာသခင်ဤတမန်ကျမ်းစာကိုကလေးရောလူကြီးရောလူငယ်ရောအကုန်လုံးဖဗျာသခင်တတ်သောအသင်းတော်တည်သောအသင်းတော်ဝင်းကနိုင်သောအသင်းတော်ဖြစ်စေပါဘုရားရှင်ဝိညာဉ်တော်သားမီးတို့တောင်းလျှောက်ပါတယ်အားလုံးလည်းနှိမ့်ချသောစိတ်နဲ့ဖဗျာသခင်ဤအရာကိုလက်ခံပြီးတော့လိုက်လျှောက်နိုင်ဖို့ရမဆတနာတော်မူပါသားမီးတို့ကိုရရှင်ပြင်ဆင်ပေးပါသားမီးတို့ကိုရရှင်ပြုပြင်ပေးတော်မူပါကျေးဇူးတော်ချီးမွမ်းလျက်ယေရှုနာမတော်မြတ်နဲ့ဆုတောင်းဆက်ကပ်နာပါ၏